ကျမတို့ကဒီမပွန်တင်တင်ကိစ္စနဲ့ပတ်သက်လို့ကျမတို့ဒီပါတီမှာအကြကြီးပေါ့နော်ပြည်သူတွေရှေ့ရမမရက်တကယ်ပါတီကိုဖြစ်တယ်။ကျောင်းတို့ဒီတိုင်းရက်တည်တင်တယ်ဆိုပြီးတော့ကျမတို့ဒါဒီအပါတီအဖွဲ့ဝင်တွေနေပေါ့နော်ကျမတို့ဒါလက်မှတ်ထိုး33ရောက်လက်မှတ်ထိုးပြီးတော့ဒီနေ့စာပို့လိုက်ပါတယ်။ဒေါအောင်ဆန်းစီဦးတင်ဦးဝင်းတင်ပေါင်ဘိုလုံးကောင်ဖွဲ့ပေါ့နော်ပြီးတော့ CRPP ဖွဲ့လို့ကျမတို့မိတ်တူပေးမယ်။နောက်မြင့်နယ်စီးတွေပေါ့။နောက်ပြီးတော့ဒီမှာ CRPP မှာလုပ်ပိုင်ဝင်ပေးထားတဲ့ပြည်သူ့ရဲ့ကိုယ်စားလှယ်ရှင်ပြည်သူ့ရဲ့ကိုယ်စားလှယ်အားလုံးလည်းပေးမယ်ကျမတို့ဒီစာနဲ့ဟိုမိတ်တူမှာပါတာပေးတာဖြစ်တယ်။ရေကြတော့ကျမတို့အခုပေါ့နော်ဟိုသတင်းမျိုးစုံထွက်တာပေါ့နော်။ကျမတို့ပါတီမပုံတင်မယ်မတင်ဘူးဆိုတဲ့အပေါ်မှာတော်တော်လေးကိုဟိုကြကြပြပြဖြစ်နေအနေထားကိုကျွန်တော်တွေ့ရတယ်တော်တော်လေးကိုလည်းတချို့ကလည်းပြန်တင်မဲ့အနေထားတွေလှုပ်ဆောင်တာကိုတွေ့ကြားလာတဲ့နေရာရှိခါကျကျွန်တော်ဒီအပေါ်မှာပါတီနဲ့မဟုတ်ဘုံမတင်တင်ချောင်းပေါ့နော်အဲ့ဒီပါတီကကျွန်တော်ဒီကိုယ်စားကိုရောက်ပေါ်ရလာနိုင်ရတဲ့ခုပါတီတခုဖြစ်တဲ့အတွက်ပြည်သူတွေနဲ့အဲ့ဂတိကဝတ်တွေအများပေးခဲ့ပြီးမှကျွန်တော်ဒီပါတီကဒီလိုရက်တည်ပဲရက်တည်နေတင်နေပေါ့နော်ပြည်သူတွေအတွက်ဘယ်ခြေခံဥပဒေဒီကပြည်သူအတွက်ဟုတ်ပါတော့ဒီမိုဒီဆန်နှုံးမပြည့်ရတဲ့ဥပဒေဖြစ်တဲ့ကျမတို့ဒါကိုထောက်ထားထောက်ပြပြီးတော့ဒီခြေခံဥပဒေဆန်နှုံးမပြည့်စင်တဲ့၍ဒီပါတီမဖို့မတင်နိုင်အောင်တဲ့ရွှေကောင်စီညာချက်ကိုလည်းခြေပြူထားပါတယ်နောက်တစ်ချက်ကဒီကျမတို့ဒီပါတီမှာဒီရက်တည်နေတဲ့အပေါ်မှာပြည်သူတွေရဲ့အားနဲ့ရက်တည်တင်နေလို့ကျမတို့ပြောထားအချက်ပါတယ်နောက်ပြီးတော့ဒီပါတီကပြည်သူတွေကနေပြီးတော့တခဲနဲ့90ကိုရွေးကောက်ပဲပေးတာပြည်သားဖြစ်တယ်ဒါကိုလည်းပြည်သူတွေအတွက်ဒီမိုကရေစီအရေးကိုပြေဝလုပ်ပေးမယ်လို့ပြောထားပြီးတော့မှအခုဟိုစံနှုန်းပြည့်တဲ့ဒီမိုကရေစီဥပဒေပါတဲ့အချက်တွေကိုလက်မခံကျွန်တော်တို့ဒါကိုသတိပြုသေးတဲ့အကြောင်းကျွန်တော်တို့သတိပေးလိုက်တာဖြစ်ပါတယ်ခင်ဗျာကျေးဇူးကျမတို့ဒီအဖွဲ့ချုပ်ရဲ့မူမှာပဲအရင်ချိန်ညာချက်တွေမှာရှိပြတာပါအဖွဲ့ချုပ်ကပြည်သူအားနဲ့ရက်တည်မယ်လို့သူတို့ပြောထားပါတယ်အဖွဲ့ချုပ်ကပြည်သူထပ်ဆောင်တဲ့ပါတီရှိနေမှာပါပါအစိုးရကအတိအမှတ်ပြုတာဥပဒေနဲ့မညီတာညီတာဒါကဏ္ဍတစ်ခုပါကျမတို့ကပြည်သူတွေအားထောက်ခံနေတဲ့ကျမတို့ဒီပါတီကရှင်းတာနေမှာဆိုကျွန်တော်ယုံကြည်ထားပါတယ်ရှင်ပြည်တင်လိုက်ပြီဆိုရင်တော့ NLD ကပြည်သူအကျိုးကိုဟိုဒီမိုကရေစီအပြည့်အဝလုပ်ပေးမယ်လို့ခရီးကဝပြည်90မှာပြည်လာပြည်သားဖြစ်တယ်။ရင်းနှောင်းအောင်ဆိုရင်တော့ဒီ NLD က90ရွက်ကောက်ပဲမတန်ခင်တော့အခုသဘောနဲ့ကိုလုပ်လို့ရတာပေါ့နော်။အခုလုပ်မယ်ဆိုရင်တော့ဒီ90ခုတစ်ခုလုံး NLD ကိုပြည်သူတွေကတာဝန်ပေးခဲ့ပြီးမှမြောက်ွယ်ပြည်တဲ့ဖြစ်တဲ့အတွက် NLD ကဒီအပေါ်မှာတော့အများကြီးကိုမလုပ်တဲ့လူတွေကျွန်တော်မြင်လို့ကျွန်တော်တို့ဒါကိုဟိုအသိပေးခြင်းဖြစ်ပါတယ်။